ဒီလမ်းပြလိုက်ဆက်လိုက်ခြင်းဖြင့်တခြားရောမရှိကံစင်လို့ပါဘယ်လိုလဲဒါဖြင့်တနာဥပါဒကံတဏှာယင်းကြီးနောက်ပါရဟန္တာတွေဘယ်လိုဆိုကြ
ကနာဝရံကံဒါပေမဲ့ကနာဝရံကံမြောက်ပြီးဒီကရနေတော့ဘယ်သူတွေမလဲသေရတဲ့အခါကျတော့ကမ္မဘဝပြည့်စရာကာတိဘယ်သူကတွန်းလံပေးလို့ဘယ်သူကဖြေပြောက်ပေးလို့ရကြသေးတယ်အဲ့ဒါဟာတိရဘုရားမသုံးပါဘူးဗျာကောင်းတဲ့ယောင်ရင်ကောင်းတဲ့ဝယ်ရင်အဲ့ဒါသီလဘကပြောတာဟေးဝိပဿနာကဘောပေါက်နေတယ်လို့ပြောလိုက်တယ်ဒီနည်းရတယ်သီလဘကတော့ခင်ဗျားတို့ပြောတာဟုတ်ပါတယ်အဲ့ဒီသီလကတော့ဘာမှကျေးဇူးမရှိသေးဘူးဘောပေါက်ဒီသီလကဘာမှကျေရင်မရှိသေးပါဘူးဒီသီလကသာသနာပွားလို့မှမဟုတ်သေးဘူးသာသနာပွားလို့ရှိနေသေးတော့ဘိဓုကဓမ္မတွေမှာဒါလေးနဲ့ဆက်တဲ့ပြင်ကောင်းတဲ့ရောင်ရင်းဝယ်ရင်းလုပ်တာပါပဲလိန်ရင်းောက်ချင်းဆိုတာလုံးဝမထားပါဘူးအဲဒါကြောင့်တော်တော်အသေးလေးစိတ်ချပဲလို့တွားလုံးထုတ်မနေလိုက်ပါနဲ့မနောကံဘောပေါက်နေတယ်ဆိုတာအမြဲရင်းနေတာအဲဒီမနောကံဘောပေါက်တာကိုဒီကနေ့ဆင်းလို့လည်းမရဘူးမထားနဲ့ဆင်းလို့လည်းတရင်ကပဲနေမယ်ဝိက္ခမနာပဲအပနာဆိုင်ရင်ဝိက္ခမနာပဲရင်းတယ်ဝိပဿနာမင်းနဲ့ရှင်းမှသာရင်စဉ်လုံးကြောလွတ်မယ်ဆိုတာကဓမ္မကိုမှတ်ထားဖို့အရေးကြီးတယ်မှန်ပါတော့အဲဒါကြောင့်ဒီနေ့ဒီမှာအားလုံးတကယ်ဆရာရင်တွေဖြစ်ပြီးပြောဆိုနေတာကခင်ဗျားတို့ကျေးဘဘဝင်နဲ့နေတဲ့တိလေသာအရင်ကြီးဘဝင်နဲ့နေတာကိုသိကြတဲ့လူကမလုပ်ဘူးဆိုလို့ရှိရင်ဒီဝိရှင်းရှင်းနဲ့ပြောပါတယ်အရင်ချတယ်ငါဘာပြောမှတော့ဆိုတော့တန်လျာမရှိပါနဲ့ကိုယ်ပရိစ္ဆာသမုပ္ပါတိုင်ကိုသွားရမယ်ဆိုတာကသုံးချက်ချင်းချပါဘူးရပါဘူးဘယ်လိုမေးရလို့လဲတော့ကိုပရိစ္ဆာသမုပ္ပါတိုင်ကိုသွားရမယ်ဆိုတာကသုံးချက်ချင်းချပါလို့ဓမ္မတွေကိုသတိပြလိုက်ပါလေအဲဒီတိုင်းနဲ့တိုင်းနဲ့ရှင်နေနေမင်းနဲ့ဘုန်းကြီးတို့ဓမ္မတွေမှာဒါဝန်မသာလို့ပြောတာမဟုတ်ပါဘူးအကုန်ဘုန်းကြီးတို့လည်းကိုယ်ကိုယ်စိတ်ကနေကြတဲ့ဓမ္မတွေဒီလိုပုံကိုယ်တွေကြည့်ပါပဲဒါတော့ဝန်မသာလို့လားဆိုတော့မဟုတ်လို့သေးလို့ဖြစ်ပင်းနေတယ်မှတ်ချက်ဘယ်လိုရောက်မှာလို့သေးလို့ဖြစ်ပင်းနေတယ်ဆိုတာကိုဖြင့်ယုံကြည်ခြင်းနဲ့မှတ်ပါခင်ဗျားတို့ဉာဏ်လုံးလေးဖွင့်လိုက်ပါကိုဘုန်းကြီးကသိကြတယ်ဒါကဓမ္မတွေလေးလေးနဲ့နဲ့ပြောနေတယ်မျက်လုံးနဲ့ဖွင့်လိုက်မှကိုသိကြောက်တယ်ဆောင်းထွင်းမျက်လုံးဖွင့်လိုက်မှဥတုတော်သိကြောက်ဘာဖြစ်လို့ကြောက်တော်ုံလို့မေးတဲ့အခါဦးမြကမျက်လုံးဖွင့်ရင်ခင်ဗျားတို့ကမျက်လုံးဖွင့်ရင်လိုချင်တဲ့အရင်လာတယ်လိုချင်တာလည်းရှိရင်တဏှာဥပါဒံကံမြောက်ပေါ့အမျက်လုံးဖွင့်လိုက်လို့အမြင်မတော်ပါဘူးဆိုတော့ဒေါသဒေါကပရိဒေဝအဝိဇ္ဇာသင်္ခါရပြန်လဲမလဲဘူးအဲ့တော့ဘုန်းကြီးတွေဓမ္မတွေမှာဩမျက်လုံးဖွင့်မှကြောက်ကြအားကြောင့်ဟောဆရာဘုန်းကြီးကတော့ကယနေ့မှလာပြီးဒကာတော်မတွေမျိုးလုံးခွန်မှကြောက်နေရတဲ့ုံလို့ခင်ဗျားတို့ဥသူတော်တို့ဟောထင်းတော့မဲလိုက်မဖွင့်တာလို့ကြောက်တာဟေးဟုတ်ပါဘူးသူကလည်းဘာလို့ကြောက်မဖွင့်တာလို့ကြောက်မဖွင့်တာလို့သိကြောက်တာမြန်မကြောက်ဘူးလားကြောက်တာမျိုးလုံးပေါက်ကပရိစ္ဆေသမုပ္ပါဒ်သုံးမျိုးလာမယ်မြင်တယ်ဆိုလို့ရှိရင်လိုချင်တယ်ဆွဲလန်းတယ်အားထုတ်မယ်ဆိုတဲ့ပုံချက်လာမြင်တယ်ဆိုလို့ရှိရင်အလုံးကြမှုဆိုတဲ့တော့ဘောကပရိဒီဝဒုက္ခသောနာကအဝိဇ္ဇာသင်္ခါရကြောင့်ပြည့်ပြန်လဲမြင်တယ်ကိုမြင်တယ်လို့မှဩဒုက္ခသစ္စာမြင်တယ်လို့မသိလိုက်လို့ရှင်းဖြင့်မြင်တယ်ဒုက္ခသစ္စာမြင်တယ်မြင်တယ်လို့မသိလိုက်ရင်လည်းဒါအဝိဇ္ဇာသင်္ခါရသင်္ခါရကလဲအဲ့တော့ဒကာဓမ္မတွေမှာဘုရားဆက်စစ်မြင်နေတဲ့တကယ်စေနာရင်စေနာမှန်နဲ့ပြည့်ပြောရတော့မယ်ဆိုလို့ရှင်မျိုးလုံးဖွင့်မှာကြောက်တယ်သောတံဝေမျိုးလုံးဖွင့်မှာနောက်ပါဒကာဓမ္မတွေဒီဆရာသမားနဲ့ဥမာပဲတွေ့ကြတော့ဘိညာကပြောလို့တဲ့စေတနာသိစေလို့တဲ့စေတနာအမှန်တော့များပါလေအမှန်တော့များပါအဲ့ဒါကိုမျိုးလုံးဖွင့်မှာတတိယလို့ဘာဖြစ်လို့ရှင်ပြားကြောက်ရတာလို့ဆိုတော့အများတို့ဖွင့်နိုင်ရင်ပရိစ္ဆေသမုပ္ပါဒ်၃မျိုးလာတော့၃မျိုး၃မျိုးမျိုးလာတော့မလာဘူးလားသေရတဲ့လာလို့ရှိရင်ဉာဏ်လုံးဖွင့်လိုက်တာဒီခင်ဗျားတို့အပေတော်ကိုစီမံလိုက်တာသိကြတော့သိကြပါလားအေးဥသူတော်ကြီးအဲ့နေလို့မရဘူးတော့တပည့်ကြတော့ဉာဏ်လုံးဖွင့်လိုက်မှဆရာဘုန်းကြီးဘာလို့ရံတော့အေးသေးကြီးကြောက်ပါလိမ့်မလဲလို့မေးဖို့မလိုဘူးလားမဖွင့်တာလို့ကြောက်ဟောဒါလို့ကြောက်မဖွင့်တာလို့ကြောက်အားလုံးကဖြေပေးကြပါလေအရမလူရင်းကိုပြောနေတယ်လို့သုံးပြည့်ချက်ချပါဟုတ်ပါဘူးလူရင်းကိုပြောနေတယ်လို့သုံးပြည့်ချက်ချပါဒါဖြင့်ခင်ဗျားတို့ဒါနကဒါနပဲလို့ခေါ်တာဟုတ်ပါကဲနိုင်ပါ့မလားဦးညာမကဲနိုင်ဘူးပြိဿံဘောင်ပြတ်မကဲနိုင်ဘူးဆိုတာသိကြသီလကမကဲနိုင်ဘူးလေခင်ဗျားနေရင်ဘုရားရှိခိုးနေတာကလည်းဘုရားနုဂရီပါပဲဒါလည်းမကဲဘူးတော့သူကမနေ့တစ်ရက်ညရက်မှန်တဲ့ပုဂ္ဂိုလ်ထားပါဦးတော့ကိုယ်မျက်လုံးဖွင့်နေတယ်ကိုယ်နားဆောင်နေတာနဲ့စွာလိုက်လို့ရှင်ဦးညာနှိုင်းရှင်လောက်တယ်ရှင်တော့ပါမရှင်တော့တော့ခင်ဗျားတို့ဟာသနာဥပါဒံကသောတာကပရိသေဝအဝိဇ္ဇာသင်္ခါရတဏှိအဝိဇ္ဇာပြည့်စည်အသင်္ခါရဒါပဲနဲ့ဒါကြောင့်ဘုရားသခင်ကိုရဏကြီးကဟောလိုက်ပါလေလူတသိန်းသေးလို့သူတိတရားမရောက်ပါဘူးကွာ။ညာဟုတ်ပြီ။လူတသိန်းသေးလို့သူတိတရားမရောက်ပါဘူး။ဟောစရာမလား။မျက်လုံးနဲ့ပဲချိန်မှာတော့
နာဘောက်ကလည်းပရိစ္ဆေသမုပ္ပါဒ3မျိုးလာအောင်မလားဘူးလားနှာခေါင်းဘောက်ကဆရာဘောက်ကကိုယ်ဘောက်ကမနှောဘောက်ကကဲ6ကုန်းလေး78ဆိုတော့အဲ့ဒီ78လက်အဲ့ဒါဘုန်းကြီးလာတော့ဆုံးကတ်တာဘုန်းကြီးကဘာလို့မခေါ်နိုင်မခေါ်နိုင်ဘူးဘာလို့မခေါ်နိုင်လဲဘုန်းကြီးကသမယပစ္စည်း3000ကျော်ပြီဘယ်နဲ့ကြောင့်ဘာလို့မခေါ်နိုင်တဲ့တော့မဲဖို့မလိုဘူးလားသမယတို့ကအပေစုကောင်းယူလိုက်လို့ရှိရင်ဒုက္ခရောက်သွားမှာဆိုလို့ခေါ်ခြင်းဒီဆုံးဒီကွန်းကြောင့်နောက်ဘဝပေါ်များပါလိမ့်ရှင်လည်းဘဝကပါနေတယ်ဘဝပါနေတော့ဘောဓိဆရာဇာတိဇာတိဆရာဇေယမရမဆိုတော့ဘယ်ရမလဲသမယတို့ဆုံးကျွေးလိုက်တဲ့အတွက်အပင်ရှာတဲ့အသေးပဲရောက်ပါတယ်ရောက်ပါပါဆုံးကျွေးတဲ့အတွက်ဓမ္မကျွေးရင်ဟောနေတာနော်မျက်စိကျရင်ဆောင်းရအောင်မျက်စိဆောင်းရအောင်ဟောတဲ့ဆရာဓမ္မကြွလာတယ်ကိုရှိသိရှိပညာရှိတို့တော့ဒီလိုနဲ့တော့မဖြစ်သေးဘူးတန်မြတ်ကရှိကြီးအထုပ်ကလေးပအောင်လုံးမှပဲလို့မျက်ပြင်မလုပ်ပါနဲ့ဥပ္ပန္နမျက်ပြင်မလုပ်လုပ်လို့ရှိရင်ဒီထုပ်ထမ်းပြီးခင်ပြေးမယ်လို့စိတ်ကူးတဲ့တန်မြတ်ကလည်းဟုတ်ပါဗျာ။ဟုတ်မဟုတ်ကဲ့။ဟုတ်ပါဗျာ။ဒီထုတ်ထံပြေးမလို့။ဒါဖြင့်ဒီထုတ်ထံပြေးရတဲ့အတွက်ဒီဘုန်းကြီးတွေဓမ္မတွေမှာဒီထုတ်ထံပြေးရတဲ့ဆိုတော့နောက်ဘဝဆက်ဖို့ပါသွားတယ်။မပါဘူးလား။ပါပါဗျာ။နောက်ဘဝဆက်ဖို့ပါသွားလို့ရှင်ဘုန်းကြီးတွေဓမ္မတွေနိုင်တဲ့ဆုံးလက်ကြည့်ရသေးရဲ့သေလမ်းနဲ့လျှောက်ရသေးရဲ့အာသဘောပါကြ။အာဆွမ်းနဲ့ကျွေးရသေးရဲ့သီလမ်းနဲ့ရှောက်ရသေး။သီလမ်းနဲ့ရှောက်ရသေးရဲ့ဆိုတော့ခွင့်ပြုတော့ဒီလိုဆွမ်းတော့မသွားကြဘူးများ။ဘာကြောင့်လဲခင်ဗျားတို့ဆွမ်းစားပြီးကာလမနောတောင်းတဲ့စုတိုင်းပြည့်စုံစေกว่าဆိုပြီးခွင့်ပြုတွန်းချတယ်။အာဒါကျမ်းနာမဟုတ်ပါဘူး။အမှန်ပြောတာပါ။သဘောပါကြ။အာကျမ်းနာမဟုတ်ဘူးနော်။ဟုတ်ပါဗျာ။ကျမ်းနာမဟုတ်ပါဘူးကြ။အမှန်ကိုပြောတာပါ။ရှင်းညာ။ခင်ဗျားတို့ကနောက်ဘဝကောင်းစားရေးလုံးလိုက်တဲ့အခါကျတော့ကိုဇာတိမလာဘူး။အာဒါရီရဒုက္ခတစ္ဆာ။ဒါဖြင့်ဒုက္ခသစ္စာကိုဆွံ့ကျွေးပြီးတောင်းယူ။အာတောင်းကောင်းမတောင်းကောင်း။တောင်းကောင်း။ဆွံ့ကျွေးပြီးတောင်းယူတယ်ဆိုတော့ဘုန်းကြီးကလည်းတောင်းမဲ့စုတိုင်းပြည့်စုံစေဆိုတော့မင်းစိတ်စားသေးလိုက်ကွာ။ဒီလိုပဲရောက်ဖြစ်ပါဗျာ။ဒီလိုပဲမရောက်ဘူး။အဲဒါကြောင့်ဘုန်းကြီးရည်တဲ့ဦးတန်နိုင်တို့ဦးမြတ်တို့ပေါင်းဆောင်ဝေးတို့ပြောတော့ပေါင်းဆင်းရင်အမှန်တန်သိစေချင်ပါလေလူရင်။အမှန်တန်သိစေချင်တယ်ရက်ကလည်းမရပါဘူး။အမှန်သိပြီ။ရက်မရတဲ့ခင်ဗျားတို့ဝမ်းမနေပါနဲ့။ခိုးရတဲ့ခွင့်ယူလို့ရင်းတော့ရက်ကိုကောင်းနိုင်ခွန်ညာ။ကောင်းနိုင်ရတဲ့ဒီမှာတဲမကြ။ဟုတ်ပါဘူး။ဘာလို့လဲ။အမှန်ကြောင်းနေတာ။ပန်ပြောတော့အမှန်သိခြင်းတဲ့စိတ်ကသိမ့်များနေတော့။အဲ့ဒါကဓမ္မတို့ခင်ဗျားတို့အတွက်မှာဖြင့်တဲ့။ဇုံလုံးကန်လားလျှောက်တာဖြင့်ခွင့်ယူရှိတယ်မို့လျှောက်စီ။ဟုတ်ပါဘူး။ဇုံလုံးကန်လားလျှောက်။ဟုတ်ပါဘူး။ဇုံလုံးကန်လားလျှောက်တာလျှောက်စီ။ဘာလို့လျှောက်စီရအောင်ဆိုလို့ရှိရင်ဖြင့်မသိလို့လှူတဲ့အတိတ်ပဲမသိလို့လှူလိုက်ပြီမသိတာဘာတော့မှမဲတဲ့အခါကျတော့ဝိဇ္ဇာလှူလာတာသင်္ခါရပါဟုတ်ပါဘူးပြောလို့ရတယ်ဟုတ်ပါဘူးအဲဝိဇ္ဇာဖြစ်ဆရာသင်္ခါရကလောက်လုံးနေမလှူနဲ့ဟုတ်ပါဘူးမြတ်ဆိုလိုက်ပြီဆိုလိုက်သင်္ခါရဖြစ်ဆရာဝိညာဉ်နဲ့ဆိုတော့ဇာတိမပေါ်သေးဘူးလားဟုတ်ပါဘူးဒါဖြင့်ဇာတိဆိုတာဒုက္ခသစ္စာဟုတ်ပါဘူးဒါဖြင့်ဒုက္ခသစ္စာကိုဘုန်းကြီးတွေကဓမ္မတွေကသစ္စာမသိတော့ဇုံလုံးကန်လန်းသွားလို့ချော်လဲတာပြင်းမိကြပါတယ်လုံးလုံးကအဝိဇ္ဇာပါပါဘွားလည်းခုနကဘုံညာပြည့်တယ်ခါလားချော်လဲတာကဇာယဝိညာဉ်ပြိပိဝိညာဉ်ပါရှင်းမလားဒါဖြင့်ဇုံလုံးကလမ်းသွားလို့ချော်လဲတဲ့အလုပ်ကိုဘုန်းကြီးကအာမပေးနိုင်ဘူးမျက်စိဖွင့်ပြရလို့ရှင်ဘုန်းကြီးရင်နဲ့အခုမှဆရာတော်ကတွေ့ကြတော့နားကြည့်ကြည့်နေတော့ထောင်မနားကြည့်ကြည့်နေတော့ထောင်မနားပေးရင်တော့မရဘူးနာသေးလို့ခွန်ကြီးကနာသေးတဲ့ပဲလိုက်လို့ရှိရင်ဒီခွန်ကြီးသိုးကြခွန်ကြီးကမှတ်ပြီတော့သိုးကြတယ်သိချလွဲတာသဘောပါကြအဲ့ဒါခမည်းတော်ကမသိရတဲ့အဲမှာအမှန်ပြောမယ်လို့ငါလွဲနေလို့ရှိရင်ဥက္ကဋ္ဌကိုကျွန်းနေတယ်မှန်ပါပါအဲ့ဒါကြောင့်အစ်စ်ပဲခွန်ကြီးများကပြောနေကြဆွနေကြဖြစ်နေတော့ခမည်းတော်ကလည်းနားမလဲလဲလဲငါတို့မျိုးလုံးဖွင့်နေတယ်ဆိုပြိတ္တနာမှန်ပါပါရင်းမိလားနောက်နားလဲလာလိမ့်မယ်မလဲတော့မရှိရပါဘူး။မလဲတော့မရှိရပါဘူးလေ။ကိန်းတာပြန်စကားဆုံး။ခင်ဗျားတို့ကကံကံရိုးယုံကြည်ပါကုန်ပြီဖြစ်ပြီဆိုတာလူတိုင်းကြောက်ဘူး။မကြောက်ဘူး။ကြောက်ပါဘူး။ကြောက်လို့အဲ့ဒါကမ္မတက္ကဋဉာဏ်ခေါ်တဲ့။ဟုတ်ပါဘူး။ဘာခေါ်ကြ။အမှန်ပါပဲ။အဲ့ဒါကဒိဋ္ဌိကိုမပြုတ်ဘူး။ပြုတ်ပါဘူး။ရင်းကြည့်။ဒိဋ္ဌိမပြုတ်လို့ရှိရင်ငရေမျိုးစစ်ကျမ်းနေ။ဟုတ်ပါဘူး။ဒိဋ္ဌိမပြုတ်ရင်ငရေမျိုးစစ်ကျမ်းနေတယ်လို့တရားဓမ္မတွေမှတ်ပါဒါနာကြည့်နေထောင်မှရတယ်ဆိုတာလေဖြတ်ဖြတ်ပေးရသေးတယ်။ဒ
ဖြစ်တယ်ပြရသေးတယ်မကျဲလို့ရှိရင်ဖြစ်ကုန်ဖြစ်လို့အဲဒါကြောင့်ကမ္မတေတဉာဏ်လောက်ကိုခင်ဗျားတို့အာကုန်နေကြဖြစ်လို့ရှိရင်ဖြင့်တဲ့ဒိဋ္ဌိကမပြုတ်တဲ့အတွက်ဘုန်းကြီးဥမာပြပါကလေးတွေစွန့်လွတ်တယ်နော်ကလေးတွေစွန့်လွတ်တဲ့အခါကျိုးဆုံးမဲ့တက်မှာဟုတ်ပါပြန်ရလိုက်ရင်အောက်ပြန်ပြအဲဒိဋ္ဌိနဲ့သွားတဲ့ကုသိုလ်ကုသိုလ်ပြန်ကြလိုက်ဟုတ်ပါဘူး။ဒိဋ္ဌိနဲ့သွားတဲ့ကုသိုလ်ကုသိုလ်ပြန်ကြတာကြီးပဲဆိုတော့ဘုန်းကြီးတို့ကဒီလိုမလို့ချင်းဟုတ်ပါဘူး။ဒိဋ္ဌိပြုတ်တဲ့ကုသိုလ်ကိုလှုပ်စီခြင်းဟုတ်ပါဘူး။ဓမ္မတတဉာဏ်ကိုပဲဒိဋ္ဌိပြုတ်အောင်လုပ်လို့ရပါတယ်။ဟုတ်ပါဘူး။ဓမ္မတတဉာဏ်ဉာဏ်မှာဥပဒနာဉာဏ်ကုယုံမှာဟုတ်ပါဘူး။သစ္စာနည်းဉာဏ်ကုယုံမှာဟုတ်ပါဘူး။ကုရတဲ့အချိန်ခင်ဗျားတို့ဇေရုံဘုရားကြီးကိုရွှေချက်ပေါင်းဘလောက်ချအောင်ဘုန်းကြီးများသာလို့ခေါ်ပါဘူး။အသေးရှာရင်တော့ပြန်ဘုရားမချက်ဘူး။ဟုတ်ပါဘူး။သဘောကျ။အဲဒါကြောင့်ဘုရားရှင်ကရမေကြီးသောသောကပြောငါဘွားတဲ့သစ္စာမသိခင်တုန်းကဆိုလို့ရှိရင်ဖြင့်တဲ့အသေးရှိရင်လည်းအသေးရှာနေကွာအနာရှိရင်လည်းအနာရှာအဝူရှိရင်လည်းအဝူရှာသစ္စာမသိခင်ပါနောက်ဘွားမှာဇာတိဇရာမရဏဒုက္ခသစ္စာလို့မသိခင်တုန်းကတော့ဆိုရင်ငါလည်းလိုရင်ပါပေါ်ရတယ်ဒါရင်ဘုန်းကြီးတွေဓမ္မတွေသစ္စာသိမှုလို့အရေးကြီးတယ်ရှိကုန်ရှိပါလားဓမ္မနဲ့နားလိုက်ကြရအောင်။ဘာသိဖို့ရေးကြည့်။သစ္စာသိတယ်။သစ္စာသိဖို့သိရေးကြည့်။သစ္စာကစာရဲသိဖို့ဒါတော့အရေးကြီးကြည့်။ဟုတ်ပါဘူး။ခန္ဓာနဲ့ပေါ်လာတဲ့ဓမ္မလေးသစ္စာကိုသိဖို့။ဟုတ်ပါဘူး။နားလည်ရအောင်။ခန္ဓာထဲမှာပေါ်လာတဲ့ဓမ္မလေးပေါ်လာတဲ့ဓမ္မလေးသစ္စာသိဖို့။ဟုတ်ပါဘူး။တောင်းတတဲ့အရေးတော်ကလည်းအမှန်မြင်လိုက်ပါနဲ့။ကိုယ်ဉာဏ်နဲ့ကိုယ်သစ္စာနဲ့သွားတွေ့ရအောင်။ကိုယ်ခန္ဓာရပြတဲ့သစ္စာနဲ့ကိုယ်ဉာဏ်နဲ့သွားတိုက်မှသစ္စာသိပါဘုရားကောင်းဆောင်ဝိမမိကိုယ်ခန္ဓာကဒုက္ခသစ္စာနဲ့ကိုယ်ဉာဏ်နဲ့သွားတွေ့တော့မှသစ္စာဉာဏ်ပေါ်ဆက်ခန္ဓာကဒုက္ခသစ္စာဉာဏ်ကဉာဏ်ပေါ်ဆက်သစ္စာနဲ့ဉာဏ်နဲ့ပေါင်းလိုက်သစ္စာဉာဏ်ပေါ်ပါသဘောကျအဲ့ဒီသစ္စာဉာဏ်မူတည်ပြီးတော့မှဘုန်းကြီးကကိစ္စဉာဏ်ဟောသိစ္စဉာဏ်ဟောပြီးတော့မှခမားတို့ကိစ္စပြီးတဲ့ကတ္တဉာဏ်ကိုဟောမှလိုက်ပြည့်တယ်မနာရသေးဘူးမနာသေးဘူးမဟုတ်မနာခဲ့ရအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေခမားတို့စာရဲမှာရွတ်နေတာတွေဟာခန္ဓာမှတ်တမ်းလို့ဟောလိုက်ချင်ပါစာရဲမှာရေးထားတာပါပါလိမ့်အဲ့ဒါမှတ်တမ်းတဲ့လမ်းဆုံးတော့စံရပဲလို့ဆိုရဲဆိုရင်ဖြင့်ဒီလိုလူအလုံးမှတ်ပြီးတော့ခန္ဓာရပဲလို့ဆိုရဲဆိုရင်ကြိုက်တယ်သဘောကျစာရပဲလို့ဆိုရဲဆိုရင်တော့ဘာပါဘာလူကဘာမှကလုံးမနေနေကြမလို့ဘူးစာမှတ်တမ်းကိုခန္ဓာဤမှတ်တမ်းကိုခရဟောတယ်ရှင်းညာစာဆိုတာဘာပါလိမ့်အဲ့တော့ခန္ဓာဤမှတ်တမ်းနဲ့အရှိနဲ့မှတ်တမ်းခင်ဗျားတို့ဝယ်တည်ပြီးရအရှိတည်ပြီးရအဲ့ဒီဉာဏ်ရောက်စေရန်လို့ဒါတော့ခင်းနေတာသဘောကျရတယ်ဒါဖြင့်မတန်းလည်းအရှိဗရာတိပြုကြအရှိကိုအတီးပြုပါမယ်ဆိုတာဒကာရမတွေသိချာမှတ်ပါဒါကြောင့်နာကြီးစီခြင်းနဲ့နာကြီးစီခြင်းနဲ့ဆိုတာညာမာယာဘူးလားမာယာမာယာမာယာလို့ရှိရင်ဖြင့်သစ္စာကိုယ်ရင်နိဗ္ဗာန်ဘယ်တော့မှမရဘူးသစ္စာကိုယ်ရင်ဒါဖြင့်သိချာမှတ်ပါသစ္စာမရှိဘဲနဲ့နိဗ္ဗာန်ရတယ်လို့ငါဖေကဘယ်တော့မှမဟုတ်ဘူးဆိုတာလောကီဥမာနာပြောပါမကွာဒီမှာဇိဗိရက်တည်းရှိပါဇိဗိရက်ဆိုတော့သေးသေးလေးအဲဇိဗိရက်နဲ့မင်းမောင်းနေလို့ငါရေထုတ်လာခဲ့တယ်ဆိုဒီဓမ္မတွေကယုံနေမှာပြာဘက်နဲ့ရေထုတ်လာခဲ့တယ်ဆိုရင်တော့အဲသစ္စာမရှိဘဲနဲ့ငါသောတာပန်တည်ခဲ့တယ်နိဗ္ဗာန်ရခဲ့တယ်ဆိုဘယ်တော့မှမယုံနဲ့ဇိဗိရက်နဲ့ရေထုတ်ပဲကွာသဘောပါပြာဘက်နဲ့ရေထုတ်တယ်ဆိုတာဆက်ကသစ္စာသိတဲ့ပုဂ္ဂိုလ်မို့ငါနိဗ္ဗာန်ရခဲ့တယ်ဆိုလို့ရှိရင်လုံလာယုံပါတဲ့အဲ့ဒါကြတော့သဘောပါဒီကဘောကလုံလောက်အောင်ပြောကြပါဦးလို့ဆိုတော့ခဏခါသစ္စာတန်ရုပ်ကိုပြောပါလိုက်ခင်ဗျားတို့ရထားတဲ့ဓမ္မစကြာဝတ်သိနေပဲနာရီအကျဉ်းခံနဲ့ဒုက္ခသစ္စာမသိသေးချိုးခါဖျားဝီမကြုံရသေးဘူးကဲရှိဘူးလားပါဠိတော်အကျဉ်းခံမှာသစ္စာဘုရားမသိသေးချိုးခါဖျားဝီမကြုံရသေးဆိုတော့ဘုရားဆိုတော့သောတာပန်ဆက်တရားမှာဘုရားဖျားမျိုးကတမျိုးမဟုတ်ဘူးသောတာပန်ဆက်တရားရေးမိကြဒါပြန်ကျင်းသာသစ္စာမသိသေးသောခါဘုရားဝိငါလောကကြီးနိုင်မကြုံညာသေးဆိုတဲ့အဓိပ္ပာယ်ကိုရှင်းပါဒါရင်ဘုန်းကြီးတွေဓမ္မတွေအကြီးအကြီးဆုံးတရားဘယ်တရားပါလဲသစ္စာတရားလို့ဆုံးမိကြသစ္စာမသိဘဲနဲ့သစ္စာမသိတာဘယ်သူတုံးလို့မဲလို့ရှိရင်ဖြင့်ဒုက္ခအညာဏ်နန်းဆိုတဲ့ပါဠိတော်ကကိုးချလိုက်ဒုက္ခဒုက္ခသစ္စာနဲ့အညာဏ်မသိခြင်းတွေအဝိဇ္ဇာဝိဇ္ဇာပဲ
သစ္စာမသိဘဲနဲ့သိတော်တဲ့ပုဂ္ဂိုလ်ကဝိညာဉ်မသိတော့ဟုတ်ပါဘူးရင်းနေပါဒါဖြင့်ဒီဓမ္မတွေလည်းမလားအလုံးပါပဲဘုန်းကြီးရဲ့သစ္စာဟောပါလိမ့်မယ်အဲ့ဒါမသိဘဲနဲ့သိသွားလို့ချင်းမွေးတော့ကအကံသိတော့တယ်အကံမသာတာမှတ်ပြီးတော့ဟုတ်ပါဘူးရင်းနေပါရင်းနေပါမွေးတော့ကအကံသိတော့အကံအဲ့မသာသိရင်အဲ့လိုဖိတ်ဆုံးပါဟုတ်ပါဘူးဆိုးလုံးဆိုးလုံးပါဟုတ်ပါဘူးရင်းနေကြရင်းနေပါတခါရင်ဆင်ပြောတဲ့တရားလို့လည်းဖိတ်ချမှတ်ပါဟုတ်ပါဘူးအမှန်ကိုလည်းအမှန်ဆုံးကိုလည်းဟောနေတယ်လို့သုံးလေးချက်ပါ။မှန်ပါဗျာ။သဘောကျတယ်။မှန်ပါဗျာ။ဥပ္ပဒေကြီး။ဓမ္မမဟောလို့ရှိရင်များလို့ရကုန်နေရတယ်။မှန်ပါဗျာ။တို့တော်ကဘုရားကသစ္စာကိုဟောတော့မယ်လို့ဆိုလို့ရှိရင်ခင်ဗျားတို့ရှင်းသိင်းကခင်ရပါလိမ့်မယ်။မှန်ပါဗျာ။သစ္စာဘယ်ချိန်ဟောရလဲဆိုတော့ဒါလည်းခင်ဗျားတို့သိထားနိုင်မှုအရေးကြီးပါလား။မှန်ပါဗျာ။ဒါနဲ့တာကိုရှင်းဥစွာဟောပါကွာ။မှန်ပါဗျာ။ပြီးတော့မှသီလကထာကိုဟောပါ။မှန်ပါဗျာ။ပြီးတော့မှတက္ကခါဟောပါနတ်ပြည်ရောက်တော့ဟုတ်ပါဘူးဒီတော့မှအဲ့ဒါတွေကအပြစ်တွေပြလိုက်ပါကာမန္တအာရိဏမတ္တဟောအဲ့ဒီလိုဟောလိုက်တဲ့အခါခန္ဓာကိုယ်ထဲမှာဩဒါနဲ့ကြောင့်ကျုပ်ပြေးတယ်ဒီလည်းအလကားဘူးဒီလားကြောင့်သက်ရှင်ဒါလည်းဒုက္ခရှင်နေတာကိုသဘောကျတယ်ဟုတ်ပါဘူးဒီကနေနေဘုရားသုခတိတက်ကြရတာဟောလိုက်တယ်နတ်ပြည်ကောင်းကြောင်းတွေဖရာကလည်းပြောလို့မဆိုးအောင်မဟောပါဘူးဟောတဲ့အခါကျတော့သူတို့တရားဘက်ကိုပါရလာကြတယ်အဲ့ဒီပါရလာတော့တဏှာဝင်လာတဏှာဝင်လာတော့မှအကောင်ကာမဂုဏ်ကြီးအပြစ်ကိုကိုယ်ကောင်မဲပြလိုက်တဲ့အခါအကောင်ပါပဲနဲ့ပြလိုက်တဲ့အမဲရုပ်ကိုလျှံနေရည်ုံနဲ့ကိုယ်ကောင်ကိုဝါပါဟုတ်ပါဘူးအဲကာမဂုဏ်၅ပါးဆိုတော့မဝနိုင်တဲ့အလုပ်ဘာမှအကုန်မကြဘူးကွာဆိုပြီးဖြတ်ပါတယ်ဟုတ်ပါဖြတ်လို့ဒကာရမတွေစိတ်ထဲမှာဖြူစင်းလာတဲ့အချိန်မှာသစ္စာကောက်ပေါ်လာဟုတ်ပါအဲဒီအချိန်မှာဟောလိုက်လို့ရှိရင်ဖြင့်ပြည့်စုံပြီးသွားတာဟုတ်ပါဒါဘုရားဟောစီရင်းမိရခင်ဗျားတို့ဖြေကတန်နဲ့တန်ဟောလိုက်လို့အမှန်ဝမ်းမြောက်သွားတယ်တရားကောင်းတာသိကောင်းတာသူတို့ကသွားပြီဒီလိုတန်ဟောလိုက်လို့ကောင်းလိုက်တာသွားပြီသွားပါဘယ်နဲ့ဦးမြတမန်အာရိမောရဲ့ဓမ္မမထည့်ရပဲထည့်ရပါလားထည့်ရပါမထည့်ရသေးတော့ဥမာကြိလိတာဓမ္မဖြစ်မလဲဘူးလားဖြစ်ပါလားကြိလိတာညီကြီးတွေသိမထူဘူးလားဖြစ်ပါလားအဲ့ဒီထူတဲ့အချိန်သစ္စာသွားမဟောနဲ့အလကားဆိုတော့ရှင်တန်ရာရှင်ပြီးမှဦးမြာဆွဲချိုးတဲ့သဘောလို့ပါ။ဟုတ်ပါပါ။ဒါမှမဟုတ်လေဆွဲရပါရင်တော့ဆိုတော့ဒါမှမဟုတ်ဒါတော့မှမဟုတ်လို့ရှိရင်လည်းသူတို့ကနားမလဲ။နားမလဲပါဘူး။တရားနဲ့ကပ်ပါ။ဟုတ်ပါဘူး။လိလတရားတော့မဟုတ်လို့ရှိရင်လည်းတရားကိုကပ်ပါ။တရားတရားတော့မှမဟုတ်ရင်လည်းမကပ်ပါဘူး။ဒါကိုခေါ်ပြရတယ်။ဟုတ်ပါဘူး။ပြီးတော့မှမင်းတို့နတ်ပြည်ဆိုတဲ့ဥစ္စာကွာခွေမဲရုပ်ကိုက်ကလေးပါ။ဒီလိုအောင်အစားရလို့ဝိုင်းစိတ်တယ်လို့ပါပဲ။ရှိပါလားရှိဝိုင်းမှာဝိုင်းစိတ်နေတယ်။အမှောင်များကဂုံမျိုးကိုဆွန်လိုက်တဲ့အချိန်အတုလိုက်လာပဲဖြစ်ပါလား။ဝိုင်းဆိုင်ကြတယ်။ဟုတ်ပါဘူး။ရင်းနေ။အဲ့ကံကုန်ဟာကြီးကောင်စားရတယ်နဲ့ထူးကြသေးတယ်။ဟုတ်ပါဘူး။ဝိုင်းဆိုင်ကြတာ။ဝိုင်းဆိုင်။သဘောပါ။ဟုတ်ပါဘူး။အဲ့ဒါကြောင့်ကံကုန်ဖြစ်တဲ့အဲ့ဒီလိုပြောလို့စဉ်းလာတဲ့အချိန်ကျမှသစ္စာကောက်ပေါ်။ဟုတ်ပါဘူး။ရင်းနေရ။အဲ့တော့သစ္စာဟာသူ့ချိန်နဲ့သူဟောရတယ်ဆိုတော့ဘောမလုံးလို့မှတ်ချင်။ဟုတ်ပါဘူး။အင်းကသူ့ချိန်နဲ့သူပါပါမဟုတ်ဘူးအဲဒါကြောင့်ဒါဘုရားဟောစင်မှတ်လိုက်ကြပါဘုရားဘုရားဟောစင်ဥပါရီတို့ဟောလေဒီတိုင်းဟောတာပဲဟုတ်ပါခိုင်းတာဖြင့်ဓမ္မတို့သစ္စာဆိုတာသစ္စာမြတ်ဒုက္ခသစ္စာသလုံးပိုင်ပိုင်နေနေဟောရတဲ့ဆရာနဲ့မင်းတို့နားထောင်ပြီးတွေ့ကြမယ်ဆိုလို့ရှိရင်ကွာတဲ့ဟောတဲ့ဆရာကအမနာရှိကြီးလို့မင်းကိုမနဲ့သံချက်300ထုံးဟုတ်နေလေလမ်းချက်300ထုံးမှာဟုတ်ပါရဲ့ညနေလမ်းချက်300ထုံးမှာအဲ့ဒါအသက်တရာတွင်ထုံးမှာဟုတ်ပါရဲ့နောက်ဆုံးမိတ်ကြမှာမင်းသစ္စာဟောမှာဆိုတဲ့ကခံလိုက်กว่าဟုတ်ပါရဲ့တော်ကြဟုတ်ပါရဲ့ဘာဖြစ်လို့တော့အရေးကြီးလို့ဒီကြီးမှာပါပေါ်ရဟုတ်ပါရဲ့ဒါဖြင့်သစ္စာမတည်သေးလို့ရှင်းဖြင့်တရားဓမ္မတို့ဘာလို့လို့အဝိဇ္ဇာနဲ့လို့တိုက်မှန်ပါပါဘုရားသစ္စာမတည်သေးရဲ့အဝိဇ္ဇာနဲ့အဝိဇ္ဇာနဲ့လို့မရမှတ်ပါဟုတ်ပါရဲ့ရှင်းရလားသစ္စာမတည်သေးအဝိဇ္ဇာနဲ့လှုပ်လှုပ်နေလေချင်းအဝိဇ္ဇာဖြစ်เสียသင်္ခါရပြင်မဲ့ထွက်နိုင်ရပါမထွက်နိုင်လည်းရှင်နေပါမရပါဘူးမရပါဘူးမယုံလို့ရှိရင်ဦးမြတ်ကရွတ်ကြအဝိဇ္ဇာဖြစ်เสียသင်္ခါရရင်ရပ်ပြီးသူအဆုံးရွတ်ကြခြေနေမှာဆိုဒုက္ခခန္ဓာပါသမှုတရားဟောရှိပါမလားဟုတ်လားတရားထုတ်ရပါတော့တရားကခဏလေးရပ်ပြီးသားပဲထားပါလားသစ္စာမသိတဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇာပဲ။အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကသင်္ခါရ။သင်္ခါရလုံးမယ်။ဟုတ်ပါဘူး။သင်္ခါရလုံးလို့ရှိရင်ဟောဘက်ဘာရမလို့မေးလို့ရှိရင်မနဲ့ဖြေကြ။ဒုက္ခခန္ဓာပါ။ဒုက္ခအစုကြီးရမယ်လို့ဘုရားသေချာဟောပါ။ဟုတ်မဟုတ်လဲကိုယ်ကိုယ်တိုင်ခန္ဓာထဲမှာစဉ်းစားကြည့်လဲဟုတ်ပါတယ်။သဘောကျ။
ဒါဖြင့်သစ္စာကိုခွန်ကြီးများသည်ဥပ္ပန္နသိရေးကြီးပြောချင်တာဟုတ်ပါဘူးဓမ္မမပြောရလို့ရှင်လည်းမဆွင့်ရည်ဒီတရားပေါ်ကအလကားပါပဲကွာဟုတ်ပါဘူးသူတော်ကြီးသစ္စာမဟောရလို့ရှင်ဟုတ်ပါဘူးဆိုရဲဘူးလားဆိုရဲပါဘူးသစ္စာခမရဝရမနာယဘုန်းကြီးရတဲ့ဟောတဲ့သစ္စာမပါဘူးဆိုလို့ရှိရင်ဖြင့်ငကောအကန်းကိုဟုတ်လားစေမပိတကာလာလိမ့်မိတာနဲ့တွုံးမှာစေမရင်းကိုထပ်ကန်းတာပေါ့ဟုတ်ပါရဲ့ကဲဥဒ္ဒနဲ့ကျင်းနဲ့ကဲဒီနေ့ဒါကြောင့်အဲဒီတကယ်ဆိုင်နေကြတော့ဒါကိုအေးစီးလှုပ်ဆမ်းပါဆိုတာပြောလိုက်မပြောလိုက်ပြောရပါဘူးတိုင်းလည်းဖြင့်ဆောက်လာတော့မှတကယ်ဓမ္မတော့ဒီမှတရားစသစ္စာဉာဏ်စနော်သစ္စာဉာဏ်စအားလုံးကဓမ္မတွေဘာဟောမှရှိသိကြနာကြည့်ကြည့်နဲ့ထောင်တော့ပုံစံလေးဘလောက်သတိပေးနေတယ်ဆိုတော့ရင်းမိနာကြည့်ကြည့်နဲ့ထောင်ရပါတယ်ဓမ္မတွေနော်သစ္စာဉာဏ်ဆိုတဲ့ဥစ္စာအားလုံးကဓမ္မတွေမျိုးလုံးနဲ့ကခင်ဗျားတို့အာယုံ द्वारा ဘောအရှင်းလင်းနေဒီကမျိုးလုံးအကြည့်ရုံနဲ့သွားတိုက်တဲ့စာမြင်စိတ်တော့ပေါ်ပါဟုတ်ပါဘူးသက္ကုံသာဝိဇ္ဇာယိသေသာသုဆက်ကိုဉာဏ်ပါဠိယံနဲ့ကြားပါလေ။ဟုတ်ပါဘူး။ဟုတ်လား။မြင်တဲ့အဲဒီခုတော့မပေါ်ဘူး။အဲဒီမြင်တဲ့ကလေးကဓမ္မနဲ့မှတ်ထားလိုက်ချင်းသူနင်းယုံနဲ့မြင်တတ်တယ်။ဒါပြန်ဘာလို့တတ်သလဲမေးလို့ရှိရင်မနဲ့ဖြေပြ။ဘာမှတော့ဘာမှတော့ဒါပြန်ကဘာမှမလုပ်တတ်တဲ့အိဗယ်ဆိုလို့ရှိရင်ဖြင့်သူ့နောက်ကလုပ်တတ်တာတွေကဖြင့်အော်နောက်ပေါ်တဲ့တရားတွေလို့သုံးသစ်ချိုက်။ဟုတ်ပါဘူး။မြင်လို့လိုချင်တဲ့နောက်ပေါ်တဲ့တရား။မြင်လို့တော့တာဖြစ်တာ။ဒါပြန်ဒီမြင်စိတ်သူမရှိတော့ရှိလေရှိပါဘူး။ဒါပေမဲ့ဒီကလေးကဘယ်လိုမှလို့အယုံတော်ရတိုက်တဲ့အခါပေါ်လဲပေါ်တယ်ပျောက်လဲပျောက်တယ်မဆွနိုင်ဘူးလားဆွနိုင်ပါဘူး။ဒါပေမဲ့ပေါ်လဲပေါ်ပျောက်လဲပျောက်သောကြောင့်ပေါ်ဒုက္ခပေါ်တာကသင်မလို့ပေါ်သောကြောင့်ဒုက္ခသစ္စာပြည့်သွားတာကသေဘောဝင်လို့ဒုက္ခသစ္စာပေါ်တာကသင်ဖို့ပေါ်လာသောကြောင့်ဘယ်နဲ့ဆုံးလဲဒုက္ခသစ္စာမှန်ပါဘူးဘယ်လိုကြကျင်းသွားတာကသေဘောဝင်တော့ကြောင့်ဒါဖြင့်ခင်ဗျားတို့ကလည်းဘာပေါ်ပေါ်ဒုက္ခသစ္စာတော့ပေါ်ရမှာပါရှင်းညာမှန်ပါခင်ဗျားတို့ကလည်းဘာပေါ်ပေါ်ဒုက္ခသစ္စာပဲပေါ်ရမှာမှန်ပါတဏှာကိုလည်းဒါကြောင့်ကံလေးတွေနဲ့ပြည့်စုံပါတဲ့ခန္ဓာပြီးဒုက္ခသစ္စာလို့ခေါ်ပြီလားပေါ့မှန်ပါရှင်းမလားရှင်းပါဒါရင်ဒီဓမ္မတွေမှာအဲ့ဒီမြင်စိတ်ကလေးတစ်ခုပဲပေါ်လာတယ်ပေါ်လာတာကလည်းဥဒ္ဒနဲ့သေမလို့ပေါ်လာမှန်ပါဗျာသေမလို့ပေါ်လာတော့ဒဂရမတွေကแก้ไขကြည့်တာပေါ့သေမလို့ပေါ်လာတော့ကြောင်းဒုက္ခသစ္စာမှန်ပါဗျာရှင်းပြီနော်ရှင်းပါဗျာကောင်းပြီသေသွားတဲ့အခါကျတော့ရှင်းရင်လေခင်ဗျားတို့သတို့ရစတစ်ပိုင်းတည်းတောင်မှအဆရှာတွေ့ရတယ်မှန်ပါဗျာမတွေ့တော့ကြောင်းသူ့လေအသေးဆုံးသေသွားကြဒုက္ခသစ္စာပေါ်လာတယ်လေသေမလို့ပေါ်လာလို့ဒုက္ခသစ္စာသေသွားတဲ့အခါသတို့ရစတစ်ပိုင်းတည်းမကျန်ရသောကြောင်းအသေးဆုံးသေသွားကြသူ့ပါဆုံးတော့ပေါ်လာပေါ်ပါဗျာဒါဖြင့်ခင်ဗျားတို့သာနာမှာဘယ်ဓမ္မပေါ်လာလားဘာသစ္စာပေါ်လာလဲအဲ့ဒီဒုက္ခသစ္စာလေးဟောဒါဒီဒုက္ခသစ္စာပဲဒုက္ခကရှင်းသစ္စာကမှန်တယ်ပေါ်ပါဗျာဖြစ်ခြင်းပြစ်ခြင်းပေါ်ပါဗျာမြတ်ပါတယ်ဖြစ်ခြင်းပြစ်ခြင်းပါဗျာဖြစ်ခြင်းပြစ်ခြင်းဆိုတော့ဒါကဘာယောပါဠိတော့မှာလာပါတယ်ဒုက္ခမေဝဥပ္ပိဇ္ဇမနာဥပ္ပိဇ္ဇိဒုက္ခနိယုဇ္ဇမနာနိယုဇ္ဇိတော့မှာလေဦးလေးတို့ဟောတဲ့နေရာဘယ်နေရာမှာဟောဟောတာဟောမှာပဲအဲဒီလိုကြီးသဘောကျတယ်ခင်ဗျားတို့ကနာမှာဖြစ်ခြင်းပြစ်ခြင်းမှာတော့ချမ်းသာပါလေလားဒါဖြင့်ဖြစ်ခြင်းပြစ်ခြင်းကဒုက္ခသစ္စာဖြစ်ခြင်းပြစ်ခြင်းပေါ်တိုင်းပေါ်တိုင်းနောက်ကဉာဏ်လေးလိုက်ပြီးတော့ဉာဏ်လေးလိုက်လာရပါသမ ्या ဘာလို့อ่ะညာလိုက်ညာလိုက်อ่ะအဲ့ဒီညာလိုက်လို့ရှင်းအင်းဒီညာဒီဆဲကိုမြင်တဲ့ညာပါဒီညာဒီပါပါလိုက်ဆဲကိုမြင်တဲ့ညာဆင်းရဲကဒုက္ခသစ္စာမြင်တာကမကသစ္စာလောကီမကသစ္စာပဲရှိသေးတယ်လောကုတ္တရနောက်မှာတက်ပြရမှာသဘောကျလောကီမကသစ္စာပဲရှိပါသေးတယ်အဲ့ဒါကြောင့်ဘုရားဓမ္မတွေဒီတလုံးမြင်တာဟာကိုယ်ရှိကိုကိုသိတာပါပါကိုယ်ရှိကိုကိုသိတာရှင်းပြီကိုယ်ရှိကိုကိုသိတာကိုယ်ရှိကိုကိုသိတယ်ဒါဖြင့်ငကိုယ်တော်မှာဒကာဓမ္မတွေမှာကိုယ်ရှိဒုက္ခသစ္စာကိုကိုသိမလိုက်တုန်းကကားနေတဲ့ခေးပါပါပါကန်းလာတုန်းဆိုတော့သစ္စာမသိတဲ့ကန်းသစ္စာမသိတဲ့ကန်းဆိုတော့ဒုက္ခအညာနာပါပါဒုက္ခဒုက္ခသစ္စာနဲ့အညာမသိတာပဲဆိုတော့မသိတာဘူးတုန်းဆိုတော့ဒုက္ခအညာနာ
တရားကိုကောက်လိုက်တော့အဝိဇ္ဇာပဲ။အဲ့ဒါနဲ့ခန္ဓာရင်းပေါ်တဲ့ပြမှုပြမှုလေးမသိဘဲနဲ့ပေသွားတဲ့ဓမ္မတွေဟာမွေးတော့ကတည်းကံပေတော့အဲ့ကြောင့်ဘုန်းကြီးကမသာဖိတ်တဲ့အခါအကမ်းမသာလို့ဖိတ်ပါလို့ပြောတာဥပအောင်ကြီးကနာသေးလားနာပါဘူးဗျာဥပနဲ့နာသေးဟာတို့ဆရာသိပြောပါလားလို့ခင်ဗျားကဆိုရင်လားကံနာရပို့သလားကံနာရပို့တယ်ဆိုတာရင်းနေပြလားအဲ့ဒါမသိဘဲနဲ့သိသွားမှအာလုံးတွေကဒကာရမတွေရောအခုဆရာကဖြစ်ပြီးကျုံရဆုံးကြတဲ့ဒကာရမတွေရောကံလေးမွေးပြီးကံသိသွားမှတော့ဆိုရင်တော့မရှိဘူးဟုတ်ပါလားမျက်စိနကွအလဲမရအောင်ပါပါသိကြောက်ရမကောင်းဘူးပါပါအမှားကြောက်ရကောင်းပါပါအဲ့တော့တရားဓမ္မတွေမျက်လုံးနဲ့မှမြင်တဲ့စိတ်ရဲ့မြင်စိတ်ကလေးကဖြစ်ပြီးပြတ်သွားရောသူဒုက္ခတစ္ဆေရှင်းနေတာရှင်းပါတယ်ဒါလေးကိုနှလုံးသွင်းလိုက်တဲ့အခါကျတော့အော်မရှိဘူးမြင်စိတ်ကလေးကမရှိတော့ဘူးအခုခါလိုချင်တဲ့စိတ်တရှိတော့တယ်မြင်တဲ့စိတ်မရှိဘူးလို့ကြားပြတ်ကလေးသိလိုက်လို့ရှင်းဖြင့်အဲ့ဒါမဂ္ဂတစ္ဆေတော့ဖြစ်တယ်ဟုတ်ပါလားပြူလားပြူပါလားဒါနဲ့ဒီပြကဒုက္ခသစ္စာသိလုံးမရအဲ့တော့ခေါင်းကမြင်လို့လိုချင်တယ်ဆိုတော့လောဘကိုမက်တော့ဝင်တားလိုက်ပါပါတားဘူးလားမြင်လို့ဒုက္ခဖြစ်တယ်ဆိုတော့လာသေးရဲ့လားမြင်တာကိုဒုက္ခသစ္စာလို့မသိတဲ့အဝိဇ္ဇာကိုလာသေးရဲ့ပရိစ္ဆေသမုပ္ပါဒ်သုံးချက်စလုံးပြတ်ပါပါရင်းကြရပါဘူးပရိစ္ဆေသမုပ္ပါဒ်ကလည်းချက်ပြတ်သုံးချက်ပြတ်တယ်ဆိုတော့ဒကာရမတို့ဒုက္ခခန္ဓာပဆိုတဲ့ဒုက္ခအစုကြီးသုံးမျိုးလုံးပြတ်ပါပါတက်ဘူးလားအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေဒီတလုံးကြားရတာနဲ့ခင်ဗျားတို့ဉာဏ်နဲ့လာထောင်းမယ်ဆိုသိရတဲ့တရားပါပါဘုန်းနဲ့ဆိုကြပါပါသိရတဲ့တရားဘုန်းကြီးတို့ဆိုတော့အကန်းကဉာဏ်လာပါပါအကန်းကဘာဖြစ်လဲဉာဏ်လာတော့ဟိုဓမ္မတို့ရိုးရိုးမြင်လာလားဟုတ်လားအင်းဆရာသမားကူညီနဲ့မြင်လာလားလို့မေးရင်ဘုန်းကြီးကဘယ်နဲ့ဖြစ်ပါလဲဆရာသမားကူညီအဲကြောင့်ဘဂဝန္တီကျင်လို့ရှိရင်ကလျာဏမိတ်တ္တသောကုရိတုပသံသေယနာမပိုင်ဘယ်တော့မှမတည်ဘူးကွာ။ဆရာကဟောချင်။ဘဂဝန္တီကျင်နဲ့အင်္ဂါ၄ပါးရှိတာ။သူဟာရှိဥစွာရည်ကြီးတယ်။ဆရာသမားကောင်းဆိုသိရည်ကြီးတယ်။ရှင်းလား။အဲတော့ကိုခင်ဗျားတို့စဉ်းစားကြည့်ပါ။မြင်ကြကလေးဟာသကုဉ္ဇဉ်ဆိုတော့ဇာဥတ္တရောကဘုဒ္ဓတိုက်ရှိတော့ဩဥပ္ပခါပါလားဆရာ။မစွနိုင်ဘူးလား။ဥပ္ပခာလေးပါတဲ့ဥပ္ပခာဆိုတာလိုချင်မှုရခြင်းမှုကျင့်မှားမှုပါသေးပါပါပါတော့သူမြင်တာပဲပါပါပါမြင်တာပဲဆိုပြီးရောက်သွားမြင်ပြီးကြလားသူ့နောက်ကလိုက်တာတွေကသာသူများရေလောဘဒေါသမောဟလိုက်တာဟုတ်လားသူ့နောက်ကလိုက်တာသူရှိသေးရဲ့လားရှိတော့မြင်တာလေးကဒုက္ခသစ္စာပဲလို့သိလိုက်တဲ့နောက်သိလိုက်ပြီနဲ့တကယ်နဲ့တဲ့ဓမ္မတို့မြင်တာကမဂ္ဂသစ္စာဖြစ်မြင်တာကမဂ္ဂသစ္စာသွားဖြစ်တာမက်စစ်လားဗျာလို့မေးတဲ့အခါကျတော့ဒီဘက်ကတကယ်ကြီးတယ်မဟောနိုင်သေးပါဘူးပါဆိုတော့ပုပ္ပဘာကမဲ့လို့တော့ဟောရပါပါဖြည့်ပြင်းမဲ့ဖြည့်ပြင်းမဲ့တော့ဟောရမှာပါဟာကြောင့်ဖြည့်ပြင်းမဲ့ရှင်ပြဟောနေရတော့ဟိုပြိဋ္ဌာတရင်ကတော့သတ်ပါပါဘုသူတော်ကလည်းပြိဋ္ဌာတရင်ကသတ်ပါအဲ့တော့ပြိဋ္ဌာတရင်ကသတ်တရင်ကမှမသတ်လို့ရှိရင်ခေါင်းကသမုတ်စေရဆိုတာမေတ္တာကိုသတ်တဲ့မညာလိုက်နိုင်မှာမလိုက်နိုင်တော့ဒါဆရာသမားတောင်းတာဒီမှာပါတော့ကြာပါဟိုအမြစ်ပါဖြတ်ဖို့သတ်ပြရလောက်ကတော့ بوا များတဲ့ပုံမှာမိပါပါမိဘူးလေပါပါတိုင်းလာတဲ့ဒီဓမ္မတွေမှာခဏမြင်တဲ့စိတ်ကလေးကိုလည်းမြင်သေးတယ်ကြင်တယ်ဖြစ်ပြီးတက်တာကိုခင်ဗျားတို့ကရှင်းရှင်းပေးပါပါပါခင်ဗျားတို့ကသူကတော့ရင်နဲ့ဒီဓမ္မတွေမှတ်လိုက်စမ်းပါသူကတော့ရင်အမြဲတည်းဟောဘူးပါလေ။အေးလာခဲ့ပါ။ပပငါ့ကိုရှုပါလို့သူကခေါ်နေ။ဟုတ်ပါတော့။ဒီတစ်ခေတ်ကအေးလာခဲ့ပါ။ပပငါ့ကိုရှုပါ။ဟုတ်ပါတယ်။အဲ့ဒါခင်ဗျားတို့ကမရှိမိဘူး။ကြောင်နှွှဲနေတော့ဝိဇ္ဇာဝန်လာ။ရှင်းမလား။ဒါပြန်ခင်ဗျားတို့ရတာလေ။အေးပတိကောဟာ။အဲ့ဒီကလာခဲ့ပါပတ်တာကရှုပါဆိုတော့မြင်စိတ်ကခေါ်ပါပါကြားစိတ်ကဟောပါပါနခေါ်ရခင်ဗျားတို့ကဘယ်နဲ့ကြောင့်မသွားရလဲဘုန်းလို့ဆိုတော့တတိယတော့မသွားရလို့ပေါ့မဆောရဘူးလားမဆောရတယ်လေသူခေါ်ရကမသွားရတာဒီခေါ်ရလည်းမကြားလို့ပေါ့မဆောနိုင်ဘူးလားခေါ်ရမကြားတာဝိဇ္ဇာခေါ်ရမကြားလားဒါရင်သူများသွားပြီဝိဇ္ဇာပြစ်စရာသင်္ခါရပဲမလဲသေးဘူးလားအဲ့ဒါကြောင့်ဘုန်းကြီးတွေကဓမ္မမာခင်ဗျားတို့တရားကဒီနေ့ညသူးသူးလဲလဲဟောနေတယ်လို့ခင်ဗျားတို့ကအာမတို့မှန်လေဆရာသမားပြန်လာတာသူးသူးလဲလဲနားလိုက်မယ်လို့အောင်းမိန်မနေနဲ့အေးပတ်တိကောသဘောကျရင်တော်
သဘောပါကြ။အေးကြီးကပါလား။ပတ်တာ။သူကလာပြီးရှုပါလို့ခေါ်နေ။ဒီမြင်တဲ့ကလေးကကျုပ်တော့ကိုကြည့်ရသမာ။ကျုပ်ကိုရှုကြသမာမပြောဘူးလား။ပြောမှခင်ဗျားတို့ကကြောခိုင်းတယ်။သဘောပါ။ကြောခိုင်းနေတာဘယ်သူပါလိမ့်နော်လက်တယ်ရှာ။အဝိဇ္ဇာ။ဒါများဝိဇ္ဇာဖြစ်တဲ့ငါလာပဲလေ။ဒါပေမဲ့ခင်ဗျားတို့မဉဏ်ပုံညာမရတာ။ဘာဖြစ်လို့ပါလိမ့်မတော်လို့မေးတဲ့အခါကျတော့အိပတိကောခေါ်ရမလိုက်ဘူး။သဘောကျ။ဘုရုခေါ်ရမလိုက်။အဲ့တော့ခင်ဗျားကအိပတိအင်းကြီးလာခဲ့ပါပတ်ပတ်ရှိပါလို့ဒီမြင်ပြီးမြင်စိတ်ကလေးလည်းခေါ်တာပဲကြားစိတ်ကလေးရော။ဟုတ်ပါဘူး။ကြားစိတ်ကလေးရော။အကုန်ခေါ်တာကြံစိတ်စိတ်ကရော။ဟုတ်ပါဘူး။โอ้ขะเน่ขอยามาตัวมาขอยาตัวลูกอเปยเอาครับยิ้มมีขอยาก็တော့ไม่ขอยาတော့ครับอมตะโลภมญาณได้ลูกดิวะโลภมญาณโลภมญาณโลเปยตัวนะยิ้มมีล่ะได้ครับดาบินธรรมะนายยาละเป็ดที่เปียวจิไม่อยากตนายยากูเป็ดတော့ไม่เซ็นแล้วขะเน่တို့เตชามาป่ะเอ๊ะปัตติโกขอยาโกตันไดติโกเนี่ยไล่ป่ะครับเป็นไงပန္နိတိကောဆိုတာလေးနည်းနည်းရှင်းပြပါဦးမရှင်းမနေတော့မှာပန္နိတိကောဒီတာမံပฏิတာပေါ့တာမံကိုယ်တိုင်ပฏิတာပေါ့မြင်ကြည့်ပေါ့မြင်ကြည့်ပါခေါ်တာခေါ်တဲ့စီကိုမြင်ကြည့်ဟုတ်ပါဘူးဘယ်မကြခေါ်တဲ့စီကိုမြင်ကြည့်ပါဒါရင်ခေါင်းကြစေအဲ့ဒီပฏิကောကပါပါလိမ့်လာခဲ့လို့ခေါ်လာလို့ရှိလိမ့်စာကံပါနေမှာဆိုတော့ဟုတ်လားအေးလာတော့ပတ်ပတ်ရှုပါလာရှုစမ်းပါသဘောကျအဲ့တော့ခင်ဗျားတို့လာရှုပါဆိုတဲ့ဥစ္စာကိုဘာနဲ့တော့ရှုရမှာလုံးပြဆိုတာပါမံပฏิတ္တဘောပါမံကိုယ်တိုင်ပฏิတ္တဘောမြင်လို့လေဆံကျင်းမယ်ပါမံကိုယ်တိုင်ပฏิတ္တဘောကမြင်ရှိပြီဒါရင်အေးပฏิကောခေါ်ရကိုဗန္ဓိတိကောနဲ့လိုက်ပါပါရှင်းမလားအိဘတိကောခေါ်ရဘူးအဲ့ဒါခင်ဗျားတို့ခြေရင်းရက်ကအိဘတိကောကလည်းအာပေါင်းခေါ်တာပဲပါပါတန်လေးဒီကောကလည်းကြောကြီးခိုင်းတယ်ပါပါဩော်ဒါဖြင့်နိဗ္ဗာန်ရောက်ပါမလားလို့မေးလိုက်တယ်ရောက်ပါမယ်ဦးမြတ်ကြီးရောက်ပါမယ်ရှင်းပြရှင်းပါဘယ်နည်းမှမရောက်ခင်ဗျားတို့ကဒီဥစ္စာအိဘတိကောတန်လေးဒီကောအာကာရိကောအိဘတိကောအလုံးစင်ရဲ့အလုပ်ကိုမမှတ်ဘူးတရားပူဇော်တာလို့မှတ်ပါရှင်းပြဘာလို့နေကြပြောပါဦး။အော်ခင်ဗျာကရုဏာကြီးဟောထားတဲ့ကပူဇော်ဖို့ဟောတာလား။အေးဒီလာရပါပတ်ပတ်ရှုပါလို့ဟောတာ။လာပြီးရှု။လာပြီးရှု။ဟုတ်လား။အဲ့ဒါခင်ဗျားတို့ကလာရှုရမှလို့ဆက်ကြည့်ကျေးဇူးတင်လိုက်တာ။ဆိုတော့အလောကုံသဘောကျရလား။ဘာကောင်းနေလား။အလောကုံလို့မှအပင်မရောက်လို့ရှိရင်မတန်းနိုင်တော့ဘူး။အဲ့တော့ဆိုးရသွားတယ်ဆိုတာပေါ်ကြ။ဟုတ်ပါရဲ့။အေးဒါကြောင့်ဒီဓမ္မတွေကိုသုံးလုံးနဲ့ဟောပါတယ်လို့မှတ်ပါနော်အိပတိကောကခေါ်သမားတန်လေးဒီကောကရှုသမားပြီးတော့မှအိပတိကောခေါ်ရကိုဖြစ်ပြက်ကခေါ်ရကိုတန်လေးဒီကောတမ္မံပတိတဲ့ဘောနဲ့ကိုယ်တိုင်းသာကိုယ်တိုင်းဆိုတဲ့ညာမှုဆိုပါတယ်နော်အဲ့ဒီညာနဲ့လာရှုပြီပါညာနဲ့ရှုလို့ရှိရင်အာကာလီကောခါမနဲ့အကျိုးပေးမှာကွာဘာလုံးကလဲဘယ်မှာပေးဖို့ရှင်ဗျာခင်ဗျားတို့ပေးမပေးချက်ချင်းပြန်ပြနော်ဘယ်လိုရှင်းပြမလို့တော့မေးတဲ့အခါကျတော့ဒါထုံးစံတန်ကတော့မြင်တယ်လို့ခြင်းနဲ့ဆွဲလန်းတယ်အထုတ်မယ်နော်ဒီသုံးခုမလိုက်ဘူးလားအဲ့တော့သုံးခုလိုက်ရင်တော့ကံမြောက်ပြီသုံးခုလိုက်ရင်ကံမြောက်ပါခဲ့တဲ့ဖြင့်မြင်တဲ့စိတ်ကလေးကိုဖြစ်ဒုက္ခဖြစ်ဒုက္ခခင်ဗျားတို့ကဖြတ်ဆိုညံနဲ့လိုက်လိုက်ပါနော်ညံလိုက်တော့ကိုအိဘတိကောခေါ်ရလို့ဉာဏ်နဲ့လိုက်လိုက်တဲ့အတွက်ပဏိတိကောင်ဖြစ်ပါဘူး။အာကာလိကောဆိုတဲ့သနာဥပါဒံကံလည်းချက်ချင်းပဲ။မှန်ပါဗျာ။သိဘူးလား။သိပါဗျာ။ဒါနဲ့သနာဥပါဒံကံတွေတိုင်းငါပဲသွားဥမာလားလို့မေးဖို့လိုသေးလား။မှန်ပါဗျာ။ဒါခင်ဗျားတို့ဘယ်နဲ့ကြောင့်ဒီအသေးသေးရပါလိမ့်မလို့ဆိုတော့ဟိုဥပါဒနာမဲ့တော့ပယ်ချရတယ်။မှန်ပါဗျာ။မြဲအရုပ်ပဲ။ဥပါဒနာ။ဒါဥပါဒနာမဲ့နေတဲ့ဘက်တည်း။မှန်ပါဗျာ။ဒါမလို့ဖဲနဲ့အမေတို့အပယ်လွတ်နိုင်မယ်လို့ဘယ်ပြားမှမဖုံးဟုတ်လားဟုတ်နေမှာဟုတ်ပါဘူးအန္တရာလည်းမင်းစေဝမ်းမြောက်ပါလေခွန်ကြီးတို့လူခံစားပဲဒါနဲ့လို့ဝမ်းသာတာဟုတ်ဘူးလားပြေလာဆောက်တယ်နေရောပြေလာဆောက်ပြီလေဆင်းမကြောက်လာမှာပဲလာရင်ဖြင့်ဆွမ်းတို့ကွန်တော်တို့ဖြင့်ကြောက်ဒါနဲ့လည်းပါလာမှာပဲဝမ်းသာရမှာမဟုတ်သေးဘူးတဲ့ဒါနဲ့မပြီးသေးဘူးပြီးကြပါမပြီးသေးဘူးတဲ့အများကြီးလုံနေတယ်အဲ့တော့ဒီနေ့ပြောတဲ့ကအေဒီပတိကောခေါ်ရကိုပါနေလိုက်အောင်ပါနေလိုက်ကောနဲ့လိုက်ရင်ဘယ်လိုချုပ်ပြမလဲခါနဲ့ချုပ်ပြအဲ့ဒီခါနဲ့ချုပ်ပြပါဦးခင်ဗျားတို့
ဘုန်းကြီးကတန်ခါရှင်ပြီးမှန်းလေးကထွင်းလာတာလားခင်ဗျားလည်းရပြီးသားရှင်းပြတာလားရပြီးသားရှင်းပြီတို့တော့ခင်ဗျားတို့ငကောလိန်သေးလို့ပေါက်သေးကြီးတွေလိန်နေလားခင်ဗျားတို့ငကောပါလို့လိန်သေးလို့လိန်သေးလို့နေစားဓမ္မနုဿရီဘွားလို့မနဲ့လို့ဘာလို့ဓမ္မနုဿရီဆိုတော့ဓမ္မဆောက်ရသွားတော့ဘုလိုလာရင်လာရင်ရှုပေးမယ်ဆိုတော့ဝတ်ပါကဲဟောပုံကသေးချစဉ်းစားကြည့်တော့ဓမ္မနုဿရီပန်းကဟောရလားဘုရားပါရင်ကြည့်ဥပဒနာလို့ကိုပန်းကဟောရလားဥပဒနာလို့ပန်းကဟောရကိုခင်ဗျားတို့ပဲဆရာကပဲလို့သင်ထားတယ်မပြောရဘူးအရေးရှိမှမိုးရွတ်ပြစ်မှရွတ်အတော်ဆုံးမဆုံးလို့ဆုံးတာအဲ့ဒါကြောင့်ခင်ဗျားတို့လိုလို့ဥဒ္ဒနာရလဲသူကျေးဇူးပြုပြီးကလာသူတိုက်ကြောင်းပါနဲ့သရံဆုံးပါဒီကရကဓမ္မတွေလဲအမှန်တမ်းယေရှုမြတ်ရှင်ကျွန်တော်တို့ဒါပဲ့တာပဲသဘောပါကြအဲဒီလေသုံးလုံးနဲ့ဟောဒီပတိကောတစ်ချက်ဟောလိုက်သဘောကျအဲ့ဒါဘာလဲလဲဗာနိတိကောနဲ့လဲရလို့ရှင်ခင်ဗျားတို့နေပြန်မှာကျုပ်ပြင်မလားရှူရင်ကျုပ်ပြင်ရှူရင်ကျုပ်ပါဒါတုံးပါလိမ့်တော့ကအကလိကောနာကာလန္တရိဥပါကောကာလန္တရိကာလမချားလဲဥပါကောကျုပ်ပြီဆိုတော့ခင်ဗျားတို့သန္တာမှာရှိတဲ့ပရိစ္ဆေမှုကဆက်နိုင်တယ်မဆက်နိုင်ရင်ဟိုဘက်ဒုက္ခခန္ဓာကလာမလားမလားပါပါရောခင်ဗျားတို့ကဒုက္ခဆက်သိကိန်းရပါလိမ့်ဗျာဒီလိုဆွမ်းနဲ့ကွန်းနဲ့အမတော်ချုပ်စင်ပုံမှာဘာမဆိုင်ဘူးလို့ကြဘာမှမဆိုင်ဘူးတကယ်ကြီးဒုက္ခဆက်သိကိန်းရပါလိမ့်ဆိုပြီးကြလားခင်ဗျားတို့အဲဘုရားရှင်ကိုရမေကြီးလည်းသစ္စာမသိလို့ရှင်ဒုက္ခကိန်းနေမှာတော့ငါလည်းမဟုတ်ငါတော်တော်လေးလည်းဟောမသွားဘူးကဲဥညာဟောငါလည်းဟောတယ်လားဟောမဟုတ်ဒါပြင်ဓမ္မတို့ခမည်းတော်သံဃာနဲ့မှနောက်တော့ကွက်ချပြီးတော့ဘုန်းကြီးတွေကျေးဇူးများအောင်ရက်ဆောင်မှာပေါ့ဒီဟုတ်တော့ခန္ဓာကိုယ်လည်းအနတ္တခမည်းတော်ကလည်းအနတ္တအနတ္တအနတ္တရင်ဖေးနေအနတ္တအနတ္တရင်ဖေးဖေးရှင်ဖေးနေလိမ့်မယ်လို့ချင်မလားမချင်ဘူးမချင်ဘူးဒီချိန်ကောင်းလို့မှတ်ပါဒီနေ့သုံးလုံးဟောသွားတယ်ဟောဒီသုံးလုံးနဲ့လှုပ်လို့ရနေပါရဲ့နိဗ္ဗာန်ဆိုတာကျန်တာပရိစ္ဆေကမှုကပြတ်တာဟုဆိုရလားနိဗ္ဗာန်ပြေချာမှာနိဗ္ဗာန်ဆိုတာမျိုးကြီးလားပြကြီးလားဒုက္ခတွေမလားဆိုရလားအဲဒါနော်ဒုက္ခတွေမလားဆိုရဒုက္ခစီကြောင်းတွေမလားဘူးဒုက္ခတွေရောအဲရှင်းပြပါဦးမယ်တဲ့ဒီဥစ္စာဘုရားဓမ္မတွေတမင်းလက်ကလေးကမြင်ပြီးတော့ပြက်သွားတာကိုသူကအဲ့ဒီပတ်စ်ကောင်းနဲ့ခေါ်ပြီးပြက်သွားတယ်ဓမ္မကသဘောကျတယ်အဲ့ဒါဘာနဲ့လိုက်ဗန္ဓိကောင်းနဲ့လိုက်ဗန္ဓိကောင်းဆိုတော့သံမှန်ပတ်စ်တော့ညာနဲ့လိုက်ညာနဲ့လိုက်တဲ့အခါကျတော့ဘိုးတဲ့ခဏဥပါဒကံချက်ချင်းမချုပ်ဘူးလားဟုတ်ပါပါဒါအတ္တလေးကောသဘောကျအခါနဲ့ယူပိတ်ဆိုင်ရဆိုင်နေတာအခုရှုပ်ဘူးယူပိတ်လားအဲ့တော့စဉ်းစားလိုက်တော့တဏှာချုပ်တာကတဏှာဥပါဒဏ်ချုပ်တာကိလေသာဝေချက်တာပဲ။ဟုတ်ကံကလာသေးလား။ဒါကမ္မဝေချက်။နောက်ဘဝဇာတိဒရာမရဏလာသေးလား။အဲ့ဒါဥပါဒဝေချက်တော့ဟုတ်ဝသုံးမှကြွရပါလေ။ဆူတောင်းအောင်မလာလို့ရမှာလား။မလေးခင်ဗျားတို့ပြောရမလွယ်ဘူးနော်မလွယ်ဘူးခင်ဗျားတို့ဘယ်ရှိဘိုးဘွားတို့တူနေကိုယ်ပဇာကရှင်းနေတာသိတာမဟုတ်လိမ့်မယ်ဗလားတမန်ဆိုးရတယ်ဆိုတာပေါ့ဘူးနော်မသိတာတွေကသိမြပါတယ်မသိတာတွေကသိမြပါပြီးတော့ခေါင်းကြီးရှင်မတရားနာကြတာခင်ဗျားတို့ကုသိုလ်ဖြစ်အောင်မနာနဲ့ပါပါသူများခင်ဗျားတို့ရှင်းဆုံးမှုဖြစ်လိုက်ပါကုသိုလ်ဖြစ်အောင်မနာနဲ့သဘောကျတယ်သစ္စာသိခြင်းလို့နားမှန်ပါကုသိုလ်ရှိခြင်းရေဝှင်ဘွားတင်ရဗျာကုသိုလ်ဖြစ်နေတာသဘောကျတယ်ဟုတ်ကဲ့ဟိုတော့ဘွားသိလိုက်တာပေါ့ဗျာဝမ်းပေါ့ခွင်းကြီးတော့မနဲ့ထောက်အောင်ပါပဲအဲ့ဒါကုသိုလ်ဖြစ်ပါဘလို့ခြင်းလဲနေပါမရောက်သေးဘူးကုသိုလ်ဖြစ်ခြင်းလွယ်တယ်သစ္စာသိဖို့ကခက်တယ်ဘုရားကုသိုလ်ဖြစ်တာကံဆက်တာသစ္စာသိတာကံဆက်တာဒါကိုခေါ်ရအောင်ပါရင်းမိလားကုသိုလ်ဖြစ်တာပါလေ။အင်းသူပြောတဲ့ဥစ္စာကပါလား။ခင်ဗျားတို့ရှင်းရှင်းလေးပြောပါမယ်။ဘုရားဝေဒန္တရာမင်းလက်ဆက်မှာသိသူ။ဟုတ်ပါဘူး။တိုင်းကြည့်ပါလို့။အဲ့ဒီကံကြီးအကျိုးပေးမှာဆိုတော့ဘောရိမင်းရဲ့ရှေးပရမမေ့လို့ပါ။အဲ့ဒီမှာကံကြီးကြောက်။ဒါကြောင့်ကုသလံဇာသူလူစုကြီးဘဝတော့ကလောက်ခဲ့တဲ့အကုသိုလ်တွေလေအဲ့ဒီမှာပုံပြတယ်။သူလောက်ခဲ့တဲ့ကုသိုလ်တွေရောအဲ့ဒီဘောရိဗေနရှိဦးလဲမှာပြတယ်။ကံပြလို့ခင်ဗျားပြတယ်။ရင်းပြီလား။ခင်ဗျားတို့ကငါးကြီးလှော့တယ်ကံဆက်နေ။
ချက်မအောင်ပါဘူးရင်းနေကြလားကံတဲ့ဒုက္ခရောက်မလို့မယုံရွတ်ကြည့်ကမ္မဘဝတည်းရှာတက်သွားတာများလိုက်ပါလားဇာတိနေရဦးမြကြီးဆက်ရှင်သေးလားကဲဒါဖြင့်မက္ကံကိုကြိုးစားပါအမှန်တရားဓမ္မလေနော်ဘာကြိုးစားမလဲသူလည်းကံတယ်ဟုတ်တယ်ကံမင်းမဲ့သူကသူများဖြတ်တဲ့ကံဒီကံမျိုးလောက်ကောင်းတယ်ဒါကြောင့်ဝတ္တကုသနဲ့ဝတ္တကုသမကွဲမှာသိဆိုရင်နော်ခင်ဗျားတို့ဆုံးကဟောရိခန္ဓာဝန်ထဲမှာရှိတဲ့ဒုက္ခသစ္စာဒုက္ခဝေါ်မှာကြွပါလေစင်နဲ့ဖြင့်ဘာနဲ့ကတ်တာသိဖို့တဒီလိုပဲပေါ်များရရစီဆိုလို့ရှိရင်သွားပြီးအသေးချာတာပဲရင်းမိဗလားအမှန်ကြောက်ရမှာမဟုတ်ဘူးလားနိုင်ရစီပါတော့ကြောက်ရအောင်လို့